ဒီနေ့သာသနာနှစ်2552ခုနှစ်တပေါင်းလဇန်5ရက်2006ခုနှစ်နှစ်လပိုင်း28ရက်နေ့ညကျေးဇူးတော်ရှင်အက္ခမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးဤတရားဌာနမန္တလေးတိုင်းပြင်ဦးလွင်ခရိုင်မရယာမြို့နယ်သရက်ကန်တောင်ကြီးရွာကံဆွေကျောင်းတိုက်တော်တွင်ရှိဓမ္မဘူဇနိယနေရာဌာန၌တရကံကြည်ရွာဂောစကံတွင်သရင်သုံးနေထိုင်တော်မူကြကုန်သောဖရာမှုရှိသောတန်ဃာတော်ရှင်သူမြတ်အပေါင်းတို့အားဥထိတ်ပန်းစင်လျက်ရွာမီရွာဖတ်လူကြီးမင်းများအားအမှုထား၍တရကံတောင်ကြီးရွာကံဆွေကျောင်းကျောင်းတိုင်ဆရာတော်ဖရာကြီးကြီးမူခြင်းပပြုလို့အပ်သောယဟန်ခံအလှပွဲဓမ္မဘူဇနိယအခါကာလ၌ဓမ္မဒနာကုသိုလ်ရှင်များဖြစ်ကြသောမန္တလေးတိုင်းမန္တလေးခရိုင်ပသိမ်ကြီးမြို့နယ်နန္ဒာမြောက်ကြီးရွာရန်ကုန်ကျောင်းတိုက်ဆရာတော်ဦးဝိမလအရှင်သူမြတ်အားအမှုထား၍မန္တလေးမြို့နယ်ယဟန္တာယကဦးရှိယဟန္တာယကမှဒေါ်သူဇာလိုင်မိသားစုတို့မှလူဒန်းပြုလုပ်အပ်သောဓမ္မဘူဇနိယကာလအခါသမယ၌တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီသူတော်စင်များအလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဘုဇဏုဟောပြောပြတတ်မဲ့သစ္စာတရားများကိုနားလဲနားနိုင်ကြပါစေ။နားတဲ့အတိုင်းလဲသိကြပါစေ။သိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိမ့်အောင်ကြင်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစေလို့ရှိဦးစွာမေတ္တာပို့သပေးလိုက်ပါနော်။သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူသယံဘုံညံတော်မြတ်ဖြင့်ကိုတော်တိုင်အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတ္တဝဝိနည်းယအပေါင်းတို့အားသစ္စာရည်ဤအမြိုက်စီတော်တို့ကိုတိုက်ကြွတော်မူပေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုံတော်ကြီးစုတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့လျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2552ခုနှစ်တိုင်းအတွန်ရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်စောင့်ရှောက်တော်မူလာကြကုန်သောတန်ခမ်းတန်ဃာတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကားဝဇင်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လည်ဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗိလံပြသွန်သင်ဆုံးမပေးတော်မူခဲ့ကြသောဘဝတပါးတို့ကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သော
မွေးတဖခင်ဂျေဇုရှင်နှင့်မွေးသမီးခင်ဂျေဇုရှင်ကြီးတို့၏ဂုံဂျေဇုဆရာသခင်ဖြစ်တော်မူသောဂျေဇုတော်ရှင်ဧကမဟာပန္တိတဘုဂုတ်ဆရာတော်ဖျာကြီး၏တိလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအဖြင့်၎င်းဂျေဇုဆတ်သောအဖြင့်၎င်းဦးစီးမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသော တန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇုဆတ်တော်အနေနဲ့ခေါ်ကြသွားမှာဖြစ်ပါလေ။ကဲအားလုံးကြွရောက်လာတဲ့တန်ဃာတော်အရှင်သူမြတ်တွေနဲ့တရားနာပိသမြားအားလုံးပေါ့လေ။အဲဒီပွင့်ကူဦးစင်ကိုပင့်လျှောက်တန်ဃာတော်ဒုံလဘယဟန်ခံပွဲအနေနဲ့ဒုံလဘယဟန်တော်များအားဩဝါဒ ချီးမြောက်ပေးပါလို့လျှောက်ထားတဲ့အတွက်ဒုံလဘယဟန်တော်တွေကိုဦးစားပေးပြီးတော့တရားဟောဖို့အစီအစဉ်ရှိပါတယ်နော်အဲ့တော့လူပိသတ်တွေနေနေတော့ဘုသူတအဖြစ်ပေါ့နော်ကဲကောင်းပြီအဲ့တော့ဒုံလဘယဟန်ခံပွဲလို့ဒီလိုသုံးသတ်ထားတဲ့အတွက်အမည်နာမတတ်ထားတဲ့အတွက်ဒုံလဘဆိုတာပါလေတရားစရအောင်ဟုတ်လား အဲ့တော့ဒုံလဘဆိုတာနေတရားပြန်နာတွေပါတွေခဏထားပြီးတော့အလုံးနားလည်နိုင်တဲ့စကားနဲ့ပဲပြောရရင်ဒုံလဘဆိုတာဖြစ်ခဲတာရခဲတာဖြစ်နိုင်ခဲတာရနိုင်ခဲတာကိုခဲရင်တော်ကိုပါပြောတာဒုံလဘလို့ပြောတယ်เนาะအရှင်မြတ်ဖျားတို့အားလုံးเนาะခဲရင်တော်ကိုပါလဲဒုံလဘရခဲတယ်ဖြစ်နိုင်ခဲတယ်အဲ့တော့ခဲရင်နေ လောကမှာတန်ဖိုးရှိတဲ့အရာတိုင်းကိုလွယ်သလားဟုတ်ပြီခဲရင်တဲ့အရာတိုင်းကိုတန်ဖိုးရှိသလားမရှိပါဘူးအဲဒီလိုပြန်ကြည့်ရနော်အဲ့တော့ဒုံလဘရခဲတယ်ဖခင်ကဘုဒ္ဓဘာတော်ဒုံလဘလောကသမိန်လောကသမိန်လောကကြီးတဲ့၌ဘုဒ္ဓဘာတော်ဖခင်အဖြစ်ဖခင်ပွင့်တဲ့ကာလဖခင်ဖြစ်တဲ့အချိန်ဖခင်ဖြစ်ဖို့ရဒုံလဘ ဒုံလဘန်ဒုံလဘခဲရင်ပါတယ်ဖခင်ပြောတယ်ဟုတ်ပြီနော်ဖခင်ဖြစ်ဖို့လဲခဲရင်တယ်မနုဿတ္တဘာဝဒုံလဘလောကသမိန်လောကသမိန်လောကကြီးတဲ့၌မနုဿတ္တဘာဝလို့ခေါ်တဲ့တော်တော်ကောင်းတို့ဦးဇင်းတို့ရရှိထားတဲ့လူဖြစ်ကလည်းခဲရင်တယ်ပြောတယ်နော်အဲ့တော့အရှင်ဖျားတို့ယဟန်ခံတဲ့အခါသိနေမှာမထူးသဖြင့်မေးတယ်မနုဿတ္တ လူသားစင်စစ်ကိုအေကံဖြစ်ကြရဲ့လားလို့မေးဦးလားမေးပါပါဘာလို့ဒီလိုမေးရသလဲဆိုတော့ဘုရားရှင်လက်ထက်ကဟောဒီယဟန်အဖြစ်ကိုရကျင်ကြလုံးလို့နတ်တွေဗြဟ္မာတွေဟုတ်ပြီနော်အဲ့ဒီနတ်ဘုံဗြဟ္မာဘုံကနတ်တွေဗြဟ္မာတွေဟာဒီယဟန်အဖြစ်ကိုရကျင်လုံးလို့လူသားရောင်ဆောင်ပြီးတော့ယဟန်ဝတ်ကြဟုတ်ပြီနော် ယဟန်ဝကြတဲ့ခါမှာလူနဲ့နတ်နဲ့ဆိုတာသဘာဝချင်းလဲမတူဘူးအကျင့်ကြံချင်းလဲမတူဘူးဘာဝချင်းကိုမတူတဲ့အတွက်အဲသူတို့နတ်တို့ရဲ့ဘာဝအတိုင်းထူးခြားတဲ့ဂုံပုတ်တွေပြလာတဲ့ခါမှာဟာယဟန်တွေကဒီလိုလားဒီလိုထူးခြားတာလားဆိုလူတွေအမြင်မှနော်လွဲမှားတဲ့အမြင်နေမြင်သွားတတ်ကြတယ်ဖြစ်သွားတတ်ကြတယ်အဲ့တော့ဘုရားကလူသားစင်စစ်မှာယဟန်ဖြစ်ကိုရနိုင်နေ ဘာဖြစ်လို့လဲဒီနေ့ကနှစ်ဆယ်ခွန်းတွယ်တော့သိခါဘုတ်တိနတ်တွေမထိန်နိုင်ဟုတ်ပြီနော်အဲ့တော့နတ်တွေမထိန်နိုင်တော့တကယ်ထိန်နိုင်တာတကယ်ဒီသိခါဘုတ်နဲ့တကယ်ကျင့်ကြံနေထိုင်နိုင်တာဘယ်ဘုံဘဝပဲရလူဘုံလူဘဝပဲတိရိစ္ဆာန်ကိုရမလားရပါဘူးတိရိစ္ဆာန်ဆိုတဲ့ခါမှာနတ်တွေနဂါးတွေဂလုံးတွေနဂါးတို့ဂလုံးတို့ဆိုတာဒါတိရိစ္ဆာန်တွေအဲ့တော့နဂါးထဲမှာလဲကမ္မစိတ်တိရ
young Pazin Luyat, Lu young Pazin be Yahan with the Zoro, the late San Luya Amu Jin, Dinian said Conadu de Cabo, Tinu Yad. Meow. Now Luda Pico Yabo Sura, Luda Tambuha. Amadan Kayen, eh, look, Payaga. Sura. Sura, Missura. Eddie Sura, John Lee, who's in now buying what said the video, Simbia Umaba. No? Now the car. Babazida, Bawa, don't love all. Kulu, Yahan Bazin, Apchigale. Yagiri. Hm? Yahan Bazin Chipu, Luedra. Maluevu, Tingamashilula.
အလှူတကမရှိလို့လားမိမတွေကလေးတွေပူးနေလို့လားမဟုတ်ဘူးမဟုတ်ဘူးအဲ့ဒီဒုံလဘာလေးကိုပြောခြင်းလားနော်ဒုဗုဒ္ဓသာသနာရဲ့အဆုံးမအောက်မှာအခုလိုယဟန်ဆိုတဲ့ဘဝကိုဘာကြောင့်ရခဲ့တယ်လို့ပြောတာလဲပပစိတဘာဝဒုံလဘောဘာလို့ရခဲ့တယ်လို့ပြောတာလဲဒီအဖြေလေးတို့ထုတ်ချဖို့အချိန်တန်ပြီနော်အဲ့တော့ယောက်ျားစင်စစ်လက်အေကံဖြစ်ရမယ်နော်ပုရိသဘဝဟုတ်ရလားလို့လည်းမမေးဘူးလားအေးနှပုံးပန်းတို့ယောက်ျားမဟုတ်မိန်းမမဟုတ်ဒီယဟန်ခံခွင့်မရှိဘူးဘာဖြစ်လို့လဲဆိုတော့ယောက်ျားမဟုတ်မိန်းမမဟုတ်ဆိုတဲ့ပုံကိုယ်တွေဟာအမတန်ကိလေသာထူပြောတယ်ကိလေသာထူပြောတယ်တဏ္ဍာန်ပုံကိုယ်တွေထက်ယောက်ျားတွေထက်လဲအဲ့ဒီမိန်းမရှာများဟာကိလေသာအဆများစွာပိုးသလိုယောက်ျားထက်မိန်းမကကိလေသာရှစ်ဆပိုးတယ်အဲ့ဒီမိန်းမထက်ကိုအဲ့ဒီနှပုံးမတို့ကကိလေသာရှစ်ဆပိုးသေးတယ်ဆိုတော့ကိလေသာအမတန်ထူပြောတဲ့အတွက်ယာကအမတန်ထူတဲ့အတွက်ဒီယဟန်အဖြစ်ကိုသူတို့ကြင့်ကြံနိုင်ခြင်းမရှိဘူးဟုတ်ပြီနော်ဒါတစ်ချက်အဲ့တော့ယဟန်အဖြစ်ကရခဲ့တယ်ခုသူတော်ကောင်းတို့တိမ်ထဲမှာညကမဝါစာနဲ့အေသာညတိလှုပ်လိုက်တာနဲ့ယဟန်အဖြစ်ရပြီလို့တော့ဆိုရင်ဆိုလို့ရသွားပြီဟုတ်ပြီနော်ညသွားပြီဆိုတော့ယဟန်ဖြစ်သွားပြီဆိုတာနဲ့သူတော်ကောင်းတို့မှာယဟန်တို့ကျင့်အပ်တဲ့228သွဲဘယ်လောက်အကျေအဖြစ်ကလေး9000ကျော်ဟုတ်ပြီနော်အဲ့တော့ဖျားပြီတော့ယဟန်ဝတ်ခါစမှာဆရာသမားများဆုံးမတာကြားဘူးတယ်ဗျအဲ့ဒါပါလဲဆိုတော့ယဟန်တဝါကြီးတဝါငယ်တရက်ကြီးတရက်ငယ်အချိန်10မိနစ်ကြီးရင်10မိနစ်ကြောရတယ်ဝကြီးဝငယ်ပြူရတယ်မရှိဘူးလားမရှိဘူးမရှိဘူးမသိင်လိုက်ဘူးလားသိင်လိုက်တယ်အဲ့ဒါဘာလို့လဲလို့တပည့်တော်မေးကြည့်တယ်ဆရာကြီးဘာကြောင့်လဲဘာထူးသွားလို့လဲဒီလိုကွာတစ္ဆက်ကံယဟန်စောဖြစ်ရင်သူ့မှာ228တွယ်သောသိက္ခာပုတ်ကရင်အကျေကလေး9000ကျော်သောသိက္ခာပုတ်ကကိုယ့်ထက်တစ္ဆက်ကံပိုစောနေတယ်တီလာကုန်ကြီးတာပေါ့ဘာကြီးတာလဲအဲ့ဒါကြောင့်အရှင်မြတ်များဘုသူတာလည်းရအောင်ပြောရရင်ဆေဝါ15ဝါထေကြီးဝါကြီးပုထုဇဉ်ယဟန်ဟုတ်ပြီနော်ထေကြီးဝါကြီးကပုထုဇဉ်ယဟန်ဒီနေ့မှယဟန်ဖြစ်တဲ့ယဟန်ကယဟန်တာဘယ်သူကဘယ်သူကိုကြောရမလဲအေးဒီနေ့မှယဟန်ဖြစ်တဲ့ယဟန်တာကြီးကဟိုထေကြီးဝါကြီးပုထုဇဉ်ယဟန်ကိုကတော့ဝိနည်းယောနာမသာသနာတအာယုလေဝိနည်းသီလဟာသာသနာရဲ့အသက်အဲ့တော့ထေကြီးဝါကြီးလို့အပြန်အလှန်ဝတ်ကြီးဝတ်ငယ်ပြုရခြင်းသည်ဘာကုံကိုပူဇော်ရတာသီလကိုပြန်ပြောပါသီလကိုဒါဖြင့်ဒုံလဘာဆိုတဲ့အရှင်ဖျားတို့ယဟန်အဖြစ်ကိုခက်ခဲတဲ့အဖြစ်ကိုရလိုက်ကြပြီရလိုက်တာနဲ့ယဟန်အဖြစ်ဧသာညတ်တိလို့ယကမဝါစာဆုံးတာနဲ့အရှင်ဖျားတို့အာလုံယဟန်ဖြစ်သွားဖြစ်သွားတော့ယဟန်ဖြစ်တယ်ဆိုုံနဲ့ပြီးရောလားမပြီးဘူးအရှင်ဖျားတို့ရဲ့ခေါင်းပေါ်မှာအရှင်ဖျားတို့ရဲ့ပခုံးပေါ်မှာ228တွယ်သောသိက္ခာပုတ်ကြီး automatic ရောက်လာပြီရှင်းလားဒါပြန်သီလကုံတွေကအလိုလိုကိန်းသွားတာလားထိမ့်ရတော့မယ်ဆိုတဲ့တာဝန်ကြက်ရောက်လာတာလားအာလုံတော့အရှင်ဖျားများတပည့်တော်ပြောခြင်း ਨੇ တပည့်တော်တို့အယူအဆလေးလွဲသွားတာ ਨੇ သာသနာတော်ဟာဂျွန်းတုံးမောက်ကုန်ဖြစ်သွားမယ်တချို့ပြောပါတယ်ငါတို့ကယဟန်228သွယ်တောင်ရှိတယ်တပားကျိုးလို့ဘာမှမဖြစ်ဘူးနှစ်ပားကျိုးလို့ဘာမှမဖြစ်ဘူးသူက228သွယ်အော်တိုတီနေတယ်လို့ဒီလိုပြောကြတယ်အော်တိုတီသွားတာမဟုတ်ပါဘူးတီအောင်အားထုတ်ရမှာပါရှင်းသလားရှင်များတို့အခုယီမန်းတာလဲ9ရက်9ရက်10ရက်အသီးသီးယီမန်းချက်တွေမရှိဘူးလားအဲဘုရားသမီးတော်လည်းဒုံလဘဘဝကလာတာပါအမေဝတ်ပေးတာ10ရက်ထဲပါနော်10ရက်တောင်ပြည့်အောင်တော်ကြိုးစားရတာပါရှေ့လျှောက်ဒီလိုပဲဟိုလက်ဒီလက်နဲ့အခု14ဝါရောက်သွားပါပြီနော်သို့တော့အဲ့ဒီ14ဝါ14နှစ်တိုင်အောင်လဲတပည့်တော်ရဲ့ပခုံးပေါ်မှာဘာရှိနေလဲ229သွဲ့တရက်ဝတ်လဲထိန်းရမယ်တမနစ်ဝတ်လဲ
ထိန်ရမယ် တစ္ဆက္ကံဝတ်လဲ ထိန်ရမယ် အဲ့ဒီထိန်နိုင်ခဲ့တာကို ဒုံလဘခေါ်ပါတယ်ဖုရား ရှင်းသလား ငါတို့ယဟန်ဖြစ်ပြီး ဆိုပြီးထိန်ရလို့တော့ မရပါဘူး အဲ့တော့ ဒုံလဘရခဲ့တဲ့ဘဝကလေးကို ရအောင် အခုလိုစီမံပြီးတော့ ခိတ္တယာယီယဟန်ခံကြခြင်းသည် မကောင်းမဟုတ်ကောင်းပါတယ် သောသောသာသနာရဲ့တန်ဖိုးဆုတ်ယုံမှာအမတန်ဆိုးရပါတယ်ရှင်းသလားရှင်းပါတယ်ဒါကြောင့်ယဟန်ဖြစ်ကလွယ်သလားလွယ်ပါဘူးဗျာဘယ်နေရာမလွယ်တာလဲအဲ့ဒီယဟန်သိခါဖို့ကိုစောင့်ထင်းရတဲ့နေရာမလွယ်ပါဘူးအဲ့ဒါကိုဒုံလဘပြောပါတယ်ရှင်းပါသလားဗျာရှင်းပါတယ်အဲ့တော့ကြပြီတော့ဒုံလဘဒုံလဘဆိုတာခဲရင်တောင်ကိုဒုံလဘပြောပါတယ် အဲ့တော့အရှင်ဘုရားများတပည့်တော်များဟာတဝါတဝါကြီးလာတဲ့တစ္ဆက္ကံတစ္ဆက္ကံကြီးလာတယ်တမိနစ်တမိနစ်ကြီးလာတာနဲ့မြမိမိကိုငယ်တဲ့ယဟန်က၈ခုကတော့ကြရပါတော့မယ်ကတော့ပြီဆိုတာနဲ့တူဆောင်ထိန်းတာလည်းနေရ20ခွနတွဲကိုဆောင်ထိန်းတာလည်းနေရ20ခွနတွဲအဲ့တော့အရှင်ဘုရားများဒီအသီးသီးနေရ20ခွနတွဲသောသိခါပုဂ္ဂိုလ်မကြိုမပေါက်မပြောက်မကြားရအောင်ဝုစင်ခဏကလေးမှာဟုတ်ပြီနော် အဲ့ဒီဒုံလဘရခဲ့တဲ့ခဏလေးဟာအမတန်ဖြစ်ခဲတဲ့ပျက်စီးခြင်းမျိုးတွေမပျက်စီးအောင်ထိန်းကြဖို့လိုပါတယ်ယဟန်အဖြစ်မှာယဟန်သိခါဖို့ကိုမဆောင်ထိန်းလို့နောင်တဖန်ဘယ်သောအခါမှယဟန်မဖြစ်နိုင်တဲ့အဖြစ်တွေကိုရှင်ဖျားတို့သိနေမှာဆုံးမလိုက်ပြီဖြစ်ပါတယ်အဲ့တော့ဒီသိခါဖို့တွေဟာတော့ဖြစ်ရင်ရှင်ဖျားတို့တပည့်တော်တို့ဟာအထူးကြံ့မှတ်ပြီးတော့မလုပ်ကြဘူးစောင့်ထိန်းကြရမယ
bu luai dala. Kau bi meluai dulu. Hulu ngaya konya kali senjai bu. Meluai bu no. Dah puri dama balu gua kain dale sura. Mima miante yau jam yadi. Sozoa kili dana biang biayi. Kili dana sisa nere aduat lagau. Sejak kau aje ma, mima ne yau jam tu dala. Berdua bu agong. โอเคล่ะพี่ฮะตะบาวะอันใดก็ยอกจ้าเมียก็สิทธิ์จักขออาปูพี่တော့ปี่ส่งมาเด้ลูกดิโลอธิบายยาบาเด้ถ้าจังอศีพระรูปหาอกุตุล้วยมาได้อัจฉิณีกูเยวนเป็ดตั้วซาช่องช้าเผ่ช้าနိုင်เนี่ยยอกจ้ากองเมียဖြစ်มาตုံละบ้านเนี่ยไถ่ตันมาเลยพี่ ตုံละบ้านเนี่ยไถ่ตันมาเลยพี่ရှင်းရလားရှင်းပါတယ်အဲ့ဒီမှာလာပါအောင်မယ်ဖေရပပ္ပစိတဘာဝဒုံလဘောလို့ဆိုပေမဲ့သူတဲ့ခဲရဲ့နာကသတ္တမသဝနံအတိဒုံလဘံလို့ဆိုထားပါတယ်သတ္တမဆိုတာအခုဘုရားရှင်ဆုံးမတဲ့သစ္စာ၄ပါးမြတ်တရားတရားမြတ်အမှန်ကြီးကိုနာကြားဖို့ကျင့်ဆောင်ဖို့ခဲရင်တဲ့ခဲရင် ရှင်နော်အဲ့တော့ရှင်မြတ်များတခုဒုံလဘယဟန်ခံကြခြင်းသည်တကယ်ချင်းဝတ်လို့ဝတ်တာပဲဖြစ်စီသူများဆွဲလို့ပါလာတာပဲဖြစ်စီဆရာသမားထိုးထည့်လို့ပါလာတာပဲဖြစ်စီမိမကတွန်းပို့လို့ရောက်လာတာပဲဖြစ်စီအကြောင်းမျိုးမျိုးရှိပါလိမ့်မယ်ဗျာဘယ်လိုအကြောင်းမျိုးကြောင့်ပဲယဟန်ဖြစ်လာပါစေယဟန်မှန်လာရင်ကျင့်ဝတ်သိက္ခာပုဒ်တိအားလုံးဒန်းတူဖြစ်တဲ့အတွက်အားလုံး၅ရက်ရင်၅ရက်၇ရက်ရင်၇ရက
no, Dambo Tabi song Tangabo, Lovare. Dambo Yahamshi, Dalmane, come up, Piadivido, Yobame, Piashi and Guromiaji. She's in Kanga, but Tama Uzo Yahan Kanyade, Bogu, Riado, Piaga, Ehi, Beku, Surane, Biba, Pia. Huh? Beku, Chida Yahan, Ehi, La Le, Lu Surane, Automatic, Garon Domida, Thingam, Wobida. Waro chao se ya po go ji mya kae do indri apye song ne yahan ni phit ba a ra patama u song yahan ni ba dutiya tasin yahan khan bwe ga do ba ne phaya song phyat pe kae da le so yin buddhan taranan gissami ho bi no a ra tatiya sin dutiya sin ma do owara pati ma no taba babada akarana akudo man da mya ma lou ja ne ba le
Makamu mandamya, melujane. Kudalanda uba dambara, kamu mandamya piao, lujah. Siapa no? Seigo piuang ta. Dalam biobi yang kambilai barang piao, yang piu dua barang. Jadi ada sema, tuir biobi naga. Pada antaranya kesami khusyuk biar kau yang wadok suara masih ulah. Kau yang antaranya kau tiada kau yang siapa. Tuh kau yang malah senjir kau kanasa ngapa tu dekhi ada khabau di masih ulah. Ada dekhi khabau dia kau yang senjir bisuran dekhi khabau di tu bukau mama tawon apa tanpa sahaja apa lah. Siapa no? Siapa? Ada yang apa kau payah bana kau juga le. Bodan Taranang gesami, dhamma, taranang gesami, tangga, taranang gesami. Di rumah aku lele nenek, yenega, nalong darega, sepa lepane. Suzu sai sai yosu lai dane. Di bogo yaham si ku, ya tua bay. Di lor di ni ama sembiaru ku, di lor babi oje nale lu suy. Bodan. Payahku boh, payah sura bakoral. Siapa niya? Yeji barai payah. No, tuan lepas ya ham cikhe babi. Payah balai mati busuin. Di biro bodan teranang kesami ha, alagan teranang kesami pih balai me. Elok bodan payah sura. Tesa liba niya dia aku. Saya magu tayam bunyane korang di biro. Amiati ang hobi nyonjara dau bakole. Payah. Ilo payah sura, yang zoom apa? Payah sura, tiap saat dia aku tu korang tivi, miati aku hora dau bakole, payah, alam tivi la. Eri payah aku terenang kogo ya huye, apa le? Kesami, siga bawi kogo bawi. Elo payah ni biro, payah aku kogo ni ni ama. Payah ye, jago aku kogo ni la. Payah sendi, panse sendi, jago sendi, keden sendi. Tukuh si mulu kugai rala, panseh si mulu kugai rala, kesin kedin si mulu kugai rala. Tapi lalu alam bapa, siapa lalu tu biro mila sura, piobu mila wa, siapa lalu mati dewu soye, piobya wa, ti bida soye, tu biro si sebiro tu mien piobu wa, ti yujen le mizin siapa. Erat biro itu tanda nama, bela ayeji ni bilai sura pihu di ni topu ba. Erat siapa itu yahan kambi ba bi? Toto payahu bahjau kugu itu lelu mati ye, di yahan di di. Ya kere dong lebar he, mati yau pay pih dua ba me payah. Siapa? Ku temuri yahan yaro pih dua ba. Alu ba pih dua le? Temuri, temu utara yahan. Koshi ya, yang kami bida bukuri ya, niaga mewarna, tamu cahaya lu, bari lu opsi doa bi, dodo, yang kami ada, taman luru ni macam bau, taman luru teh bobi sendam ni apa, elah bah sendam ni apa lezu, ati niam bienya, aje tila sendam bobi, niya, elah payah bodi biro lu, bahlo kugu jalan le, payah ti. Piyar biro itu, bahjau, ata ya, pih bad leh sura wo. Siapa yang ada biro mian, ni ane mah, sienta wo luar. Tua bar no? Elok piyar di, kedin sien lalu soin, mau bau? Kedin sien lalu soin, Kristian, Yesus tu kene le, dan dua pih tua bami. Ah, Muslim i, Allah siapa ni le, dan dua pih tua bami. Biamanaroi, biamai kugu mune le, dan dua pih tua bami. Kedin sienle, mahupah. Panzin sienla. Taro sien biar mian tibi dah bah. Payaga panzin dua lah bahsi. Bahama masih. Payaga ti twin dua lah. Masih. Payah hore tiara dua liha. Payaga ti twin jang sabi hore dua lah liha. Tuti dua le tabawa amani lah. Tiga biar. Tuti dua le. Tiga lo, tiga lo. Balu biar mai. Tuti dua le tabawa amani. Payasura, tabawa mangu, dukuran yang tiada. Di bima, siapa yang ada biro logo, pianle, hobiyo semua. Siapa no? Tapi payah panzen dua rasi dala. Tua panzen singu gugur dala. Tapi, degu singu gugur dala.
Payadi, Ananda, the Goshen, Mane. Anime, the Goshen, a two machine, the Goshen. Dodo Payadi, the Gone, Nada Nabu Dwala. Buddha Bada Sura Bakora. Hello, Shempia. Don't know why you hand on me up here. Eg, what? Hello. Buddha Sura Paya. Bada Sura Sagaba. Hello, a teacher, Boyen. Paya e a soma, Zagago, Bakola. Buddha Bada. Totally Boyen. Paya e a soma. Vale? Buddha Bada Sura Vale? Paya e a soma, Shempia. Alum Yoapia. Buddha Bada Sura. Hobby, Buddha Bada wins so yin. Payaye soma go, Lina chin don't need a lure go ma bakole. Buddha Bada way. Edo Shempiamiadi, Payai, Lado of ye, can you taja do the chit dwe? Ho Buddha Bada wins so de lure te, Shempiamianga, Bo Bido, da yui, Paduzagan not home. Paduzagan and ye jinjam. Buddha Daranan, Gisami, Suraha. Payago, Daranan, Gogoya, who you guess I mean, Sika by Gogoya, Ilo, Bioradi, Payago, Ami Bula, Payasagago, Natamula. Shaviamia, Shaviamia, Yjibarevia. Bodan, Daranan, guess I mean, Mama, Yahamjibar. Shella. Damane, Mamma, Yahango, Mapjibau. Shella. The Bob Bodala. Ero, Bodan, Payashi, eat a song mago. Barebare. Payashi e Yamjoba, Bodan Sura Payashi e a soma, Tarana Gogoya, who you guess, Hami Sika bai, Zoro Payago, Sika be Gogoevi Surane, Badu soma, not harm Badu soma, Dainiama Edro Nina Babi, Lu Ama Kandaguma, Bodan, Tarana, guess, Hami. Shinano? Damien, Dama, Tarana, Gesami. Payaho get a diaro riha. This are diari mi bari. Bari mi de? Eh, Dama go nori bioy, Melida and Polida, Neba and Baria, Sevado, Damalo, Suare. Me, Lida, Polida, Neba ye, a good target at Baria di Tadanario G. Palau, Seva, Taga Ache Biorava. She Piamia de Biro Nale Nine Zagaga, Bioya Ye, Damasura, Tisaba Damasura? Ero Piaho get at Tisa, Leva, Tayamiago, Tarana Gomaya Uye, Gesami, Sigabai Sura, Daman, Tayaro, Tangero, Nirala, Tayaro, or Dainchinjan, Bamelu, Amakanala. Eris Mimi Yenema, Nalonda Rema, Eris Sigale came be Daman Tarana, Gesami, so much. Shemyaru ye guess hamiha mankane guess hami pibame pia. Tobo badala. A yeji de no. To be told about your hand can wedi ha. Tada narogu mitine wedi pipuluba. Told about your hand pigu, you tie my yahane, maliokane, payaso mane, maliokane, chimwoodi, chimpi jamme suyi. Shemyamia, to be dom yaha. Tada na pu du pimala, pet du pimala pia. Yene da naro yiha, nyung anybody. No, a pep peck up, yes, anybody. And I shame yamia, tayen ni nine ni nine, damane pen ni nine ni nine. Ni nine the laugaliha, a so money, can ye all. Ni jabu, Mulula. Puri dari, be dabu lubari. Puri dazura, yauja. Yauja sura, da malok babulo, grika dabi, and da malok pi out. Santiava, my pia. Da lo ba me lo ama khan da yin lo phit aw lo wa ba me phya shin da la purita pita bo so da da wo byo ba de a lo nga ro di tain de ma yahan phit ko khan yu sin ka de ka bdu saka na thong ba me lo ama khan bi phit ni le bya ye so ma shin da no da kha taya ne pat tet la yin le ba taya le tissa taya ba taya tissa so da a man tissa so da My palm of your mankani, a bello boko, mu, a tremor so mani de ya. Shinra. Gina de no. Now, tangan, tarana, gesami.
အဲ့တော့အရှင်ဖျားမြတ်အတွက်အကိုက်ညီဆုံးစကားကိုပြောရင်ယနေ့အရှင်ဖျားမြတ်ယခုကဲ့သို့ဂရုံတုံးပြီးတော့သင်္ကန်းပတ်ပြီးတော့ယဟန်အဖြစ်ကိုရလာခြင်းသည်ဘယ်သူရှိနေလို့ວ່າလဲဗျာတန်ဃာရှိနေလို့တန်ဃာမျိုးစေ့ရှိနေလို့ရှင်းလားအဆက်ဆက်ဖျားကြီးတပည့်သားတန်ဃာတွေပခုံးပြောင်းပြီးတော့သာသနာတော်ကိုဆက်လက်စောင့်ထိန်မလာကြဘူးဆိုရင်ဒီနေ့မျိုးစေ့တန်ဃာမရှိရင်အရှင်ဖျားမြတ်တန်
ဘုရားရှင်ကိုယုတ်ထုတ်ပွေးလိုက်ပြီဆိုကြတဲ့ကတန်ခါယရဏာတိတို့ရဲ့ကျေးဇူးရှင်ဆိုတာမသိကြဘူးလားသိကြပါဘူးအဲ့တော့တန်ခါဆိုတာလဲဘာခေါ်တာလဲမေးရင်တန်ခါဆိုတာဘုရားရှင်ဤအဆုံးမကိုစောင့်ထိန်လိုက်နာကြင့်ကြံနေတဲ့ပုဂ္ဂိုလ်တွေကိုဘာခေါ်လဲတန်ခါပထမအဆုံးမတွေကိုစောင့်ထိန်ရဆုံးမတွေဘာလို့ ဒီနေ့အထိဒီအဆုံးမတွေကွယ်ပျောက်မသွားအောင်စောင့်ထိန်ထားတာဘာတို့လဲတန်ခါရှင်းလားစောင့်ထိန်လိုက်နာထိန်ယုံထိန်ထားလို့မရဘူးကိုယ်တိုင်လိုက်နာကျင့်သုံးနေမှတန်ခါခေါ်ပါတယ်ကိုယ်တိုင်လိုက်နာကျင့်သုံးခြင်းမရှိရင်တန်ခါမဟုတ်ပါဘူးခင်ဗျာရှင်းသလားရှင်းပါပြီစောင့်ထိန်မှုဂုံကျေးဇူးတစ်ခုလိုက်နာကျင့်သုံးခြင်းဂုံကျေးဇူးတစ်ခု တဘောပါသလားအဲ့တော့ဘုရားရှင်ရဲ့အဆုံးအမတွေကိုဒီနေ့အထိမကွယ်မပြောက်သွားအောင်စောင့်ထိန်လိုက်နာကျင့်ကြံနေတဲ့ယဟန်တန်ခါများသည်အရှင်ဖျားများတပည့်တော်များအတွေ့ကိုးကွယ်ရာစိတ်ကရာဟုတ်မဟုတ်ဟုတ်ပါဘူးအဲ့တော့သူကိုယ်တိုင်လဲစောင့်ထိန်သလိုနောင်လာနောက်သားများအတွေ့ဆက်လက်ပြီးတော့အဆုံးအမတွေလဲမပေးရဘူးလားပေးရပါဘူးအင်းစောင့်ထိန်လိုက်နာကျင့်သုံးပြီးတော့မျှဝေပေးသူကိုဘာခေါ်လဲ တန်ခါအဆုံးမတွေထေရဝါဒဆိုတာထေကြီးကထေငယ်ကိုပညာရှိကပညာမဲ့ကိုဟုတ်ပြီနော်ဝေမြပြီးတော့အဆုံးမတွေလက်ဆင့်ကမ်းပေးတာကိုဘာခေါ်လဲတန်ခါရှင်းရလားရှင်းပါဗျာဒါဖြင့်တန်ခါယရနာဆိုတာဘာတွေးဖို့လွယ်သလားဖျားယရနာရောတရားယရနာရော အဲ့လိုမလွယ်တဲ့တွေးဖို့ခဲရင်တာတကယ်အစ်မှန်ရဖို့ခဲရင်တာတွေအားလုံးကိုဘာခေါ်လဲဒုံလပါခဲရင်မှုအားလုံးကိုဒုံလပါခဲရင်နေဆိုတာခဲရင်ပြီဆိုကြတဲ့ကရင်သူဟာတန်ဖို့တော့ရှိနေပြီဘာလို့ရှိနေပြီအဲ့တော့အခုရှင်ဖျားများဒုံလပါအဖြစ်ခံယူထားပြီဆိုကြတဲ့ကရခဲတာတွေမှန်သမျှရအောင်ယူနိုင်မှဒုံလပါယဟန်အစ်စ်ဖြစ်ပါမယ်ဖျား တော်ပါပါရဲ့လားဖျားဖျားတပည့်တော်များပြီးရင်ပြီးရောဆိုပြီးတော့ယဟန်ဘုရားကိုရယူရင်တော့ဖြင့်ရှင်ဖျားများအကျိုးအမြတ်ထက်အပြစ်ဖြစ်ဖို့များပါတယ်လူဘဝမှာနေပြီးတော့မှကုသိုလ်ကောင်းမှုလုပ်လဲရပါတယ်ဖျားသို့တော့ယဟန်ဘုရားရောက်လာပြီဆိုယဟန်ဘုရားမှာစနစ်တကျလိုက်နာကျင့်သုံးရင်ခြေလှုပ်တာလဲသတိမရှိရင်အပြစ်ပါပဲဖျားလက်လှုပ်တာလဲခြေထောက်မရှိသတိမရှိရင်အပြစ်ပါ အဲ့တော့အရှင်ဘုရားတို့ယဟန်ဖြစ်ခိုက်ကလေးမှာတီလကျင့်ဝတ်တွေကောင်းစွာစောင့်ထိန်ပြီးတော့အမြဲတမ်းဘုရားတရားတန်ခါဤဂုံကျေးဇူးကိုအောင်းမေ့ပြီးတော့တရားနဲ့လျော်စွာကျင့်ကြံနေထိုင်ကြဖို့ဘုရားတပည့်တော်အထူးမေတ္တာရက်ခံပြီးတော့တိုက်တွန်းလိုပါတယ်အဲ့တော့ဒုံလပယခဲတာကိုပါခေါ်လေဒုံလပအခုလည်းပပစိတဘဝမှာဗုဒ္ဓံသရဏံဂစ္ဆာမိဟုတ်ပြီနော် အဲ့ဒီဗုဒ္ဓံသရဏံကိစ္ဆာမိသည်ဖရာအပေါ်မှာအမိပြုရာအားထားရာဖြင့်ဖရာကိုအားကိုးဖို့မိခိုးဖို့လားဖရာရဲ့အဆုံးမကိုခံယူဖို့လားတရားတရားမှာလဲတစ္ဆာဆိုင်သောတရားဗာတရားတစ္ဆာဆိုင်သောတရားအဲ့တော့အရှင်ဖရာများဓမ္မသရဏံကိစ္ဆာမိကိုပထမဆုံးဒါဖြင့်အဲ့ဒီတစ္ဆာ၄ပါးကိုတပည့်တော်တို့ကဘယ်လိုသိရမှာတော့ဘယ်လိုယုံရမှာတော့ဘယ်လိုအားထားရမှာတော့ဘယ်လိုကျင့်သုံးရမှာတော့ အမေးစရာရှိပါတယ်အဲ့တော့သစ္စာတရားတရားဓမ္မဤအခြေခံဟာကံကံရဲ့အကျိုးပါပဲအကျိုးအဲ့တော့ဒီမှာစဝိုင်းကြီးထောင်ထားပါတယ်ဒီစဝိုင်းဆိုတာတကယ်တော့အကြောင်းတရားနဲ့အကျိုးတရားဒါကိုပြောချင်တာအရှင်ဘုရားတို့တပည့်တော်ရဲ့ခန္ဓာဖြစ်စဉ်ပေါ့သို့တော်သူ့ကိုအကျယ်ဒီနေ့ပြောချင်တပည့်တော်မရပါဘူးအဲ့တော့ရှင်ဘုရားရသလောက်ကလေးတပည့်တော်ပြောရရင်ကောင်းတာလို့ရင်ကောင်းကြိုးပေးမယ်လို့ပြောပါကောင်
ကောင်းတာလို့တာကအကြောင်းပါဗျာကောင်းတာလို့တာကအကြောင်းပါဗျာအကြောင်းကောင်းရင်အကျိုးကောင်းပါလေဗျာအကြောင်းမကောင်းရင်အကျိုးမကောင်းပါဘူးဗျာအဲ့တော့ကောင်းတာလို့ရင်ကောင်းကျိုးပေးပါလေဗျာပြန်ပြောပါမကောင်းတာလို့ရင်မကောင်းကျိုးပေးပါလေဗျာကောင်းတာလို့ပြီးမကောင်းကျိုးပေးရထုံးစံ မကောင်းတာလို့ပြီးကောင်းကျိုးပေးရထုံးစံလဲယုံမှာသလားဗျာယုံမှာသလားဗျာအဲ့ဒါဓမ္မန္တရဏံကိစ္ဆာမိပါဗျာရှင်ဖျားတို့ယူလိုက်တဲ့ထဲမှာဓမ္မန္တရဏံကိစ္ဆာမိဆိုတာဘာနှလုံးသွင်းရမှာမသိပဲယူလိုက်ပေမဲ့အခုနှလုံးသွင်းရမှာတော့ရှင်ဖျားတို့အရင်ဆုံးယုံကြည်ရမှာကောင်းတာလို့ယင်ကောင်းကျိုးမကောင်းတာလို့ယင်တူတော့အကျိုးအဲ့ဒါသစ္စာပါဗျာ ရှင်းလားရှင်းပါပြီအဲ့တော့ရှင်ဘုရားတို့ကောင်းတာလို့ယင်ကောင်းကျိုးပေးတယ်မကောင်းတာလို့ယင်မကောင်းကျိုးပေးတယ်ဆိုတဲ့အခြေခံဒီအသီးလေးမှမယုံရင်အရှင်ဘုရားတို့ထံမှာဓမ္မန္တရဏံကိစ္ဆာမိမကိမ့်ပါဗျာယွရင်အယွဖဲဖြစ်ပါမယ်ဗျာအသားမပါပါဘူးရှင်းသလားရှင်းပါပြီအယွဖဲယူကြမလားဟမ်ရှင်ဘုရားတို့အယွယူပြီးပြန်မလားဗျာအယွယူပြီးပြန်ရင်တော့ဒုံလဘကအယွဒုံလဘဖြစ်ပါလိမ့်မယ် တဘောပါသလားအဲ့ဒါကြောင့်ဘုရားတပည့်တော်တို့ရတောင်ရခဲဘဝကလေးမှာရတုံးအကောင်းဆုံးဖြစ်အောင်ကြိုးစားကြဖို့တော့လိုပါတယ်ကောင်းတာလို့ယင်ကောင်းကျိုးပေးမယ်မကောင်းတာလို့ယင်မကောင်းကျိုးပေးမယ်ကိုဘာလို့ယုံကြည်ဖို့လိုတယ်လဲဆိုတော့အရှင်ဘုရားများသည်ယနေ့ရခဲလာသောဒုံလဘယဟန်အဖြစ်ကိုအရယူထားပြီဖြစ်တဲ့အတွက်ယူထားစဉ်ကဏလေးမှာအကောင်းဆုံးတွေလုံနိုင်ကြဖို့လိုပါတယ်ဗျာ အဲ့တော့ကောင်းတာလို့ယင်ကောင်းကျိုးပေးမယ်ဆိုတော့ယုံကြည်ချက်မှမရှိရင်အရှင်ဖျားတို့အကောင်းဆုံးတွေလုံနိုင်ပါမလားဗျာမကောင်းတာတွေကိုရှောင်နိုင်ပါမလားဗျာရှင်းပါသလားဗျာရှင်းပါပါဗျာအဲ့တော့ယဟန်ဖြစ်ခိုက်ကလေးမှာအကောင်းဆုံးဖြစ်အောင်ကြိုးစားပြီးတော့ကြင်ကြံနေထိုင်ကြဖို့လိုပါတယ်သဘောပါသလားသဘောပါဗျာတရားနဲ့မှု့လျော်နေမယ်တရားနဲ့ကျင့်ဆောင်နေမယ် ကုသိုလ်ဖြစ်အောင်နေမယ်ဘယ်လိုဖြစ်အောင်နေမယ်ယဟန်ဖြစ်ခိုက်မရှုံးစေရဘူးသဘောပါနော်ယဟန်ဖြစ်ခိုက်မှာပေါ်စားလိုက်ရင်လူထက်ဆိုးတဲ့အပြစ်တွေသိမယ်နော်သဘောပါသလားအရှင်ဘုရားများအားလုံးသဘောကြပါရဲ့လားဗျာအဲ့တော့ရထားတဲ့ကိုယ်ဘဝလေးဒုံလဘပါဆိုတဲ့ခဲရင်တဲ့ဘဝကလေးကိုခဲခဲရင်ရင်အရယူထားတဲ့အချိန်လေးမှာရခဲတာတွေအကုန်ရအောင်ယူနိုင်ကြဖို့ လိုပါတယ်ဗျာသဘောပါသလားအဲ့တော့ကောင်းတာလို့ယင်ကောင်းကျိုးပေးမယ်မကောင်းတာလို့ယင်ဒီဒေသနာကြီးကဒါကြီးပြောတာပါပဲဗျာအဲ့တော့တန်တရာတခွေလုံးမှာအကောင်းဆိုးအကြောင်းအကျိုးအမှန်မှန်ကိုဘုရားတပည့်တော်တို့မသိခဲ့ကြတဲ့အတွက်မသိတာကိုပါခေါ်ပါတယ်လေအဝိဇ္ဇာခေါ်ပါတယ်ဟောဒီမှာမသိတာဟောဒီမှာသင်္ခါရအဝိဇ္ဇာနောက်မှာလိုက်လာတာဘုရားသင်္ခါရဆိုတာအဝိဇ္ဇာကအကောင်းလည်းမသိဘူး အဆိုးလည်းမသိဘူးအကြောင်းလည်းမသိဘူးမသိဘူးမသိပဲနဲ့ဒီဘက်ကသင်္ခါရဆိုတာပြုတ်လုပ်တာပါဗျာသင်္ခါရဆိုတာပြုတ်လုပ်တာပြုတ်လုပ်တော့အရှင်ဘုရားတို့တပည့်တော်တို့ပြုတ်လုပ်တဲ့နေရာမှာကာယသင်္ခါရဝစီသင်္ခါရမနောသင်္ခါရဆိုပြီးတော့ကံသုံးမျိုးရှိပါတယ်ကံဘယ်နှမျိုးရှိလဲသုံးမျိုးပါအဲ့ဒီကံသုံးမျိုးဟာဖြစ်လျာဘဝတိုင်းမှာလုတ်ခဲ့တာပါဗျာရှင်းတယ်နော် ရောက်ရဘဝမှာကံသုံးမျိုးမလုတ်ဖဲနေလို့ရတဲ့ဘဝရှိပါဘူးဗျာရှင်းလားအခုရောမလုတ်ဖဲနေလို့ရလားမရပါဘူးဘယ်ဘုံဘယ်ဘုံကပယ်ထာဏရောက်ရောက်ဒီကံတွေလုတ်ကိုလုတ်နေရတယ်ဘုံဘဝထဲမှာကျင်လည်နေသေးသေးဒီသင်္ခါရနဲ့လွတ်အောင်ပြေးလို့မရဘူးတချို့ကမလုတ်ရင်မရှုပ်ဘူးလုံးမှရှုပ်တာမလုတ်ဖဲနေရင်အေးတာပဲဆိုတဲ့လူတွေရှိပါတယ်ဗျာမလုတ်ဖဲနေလို့တော့မရပါဘူးဗျာ စင်ကြယ်အောင်လုတ်တာနဲ့မစင်ကြယ်တဲ့အလုတ်ကောင်းအောင်လုတ်တဲ့အလုတ်နဲ့မကောင်းတဲ့အလုတ်ဒါပဲကွာပါတယ်ဗျာအဲ့တော့တရားသမီးတို့များအရှင်ဘုရားတို့တပည့်တော်တို့သည်ယခုလိုယဟန်ပစင်အဖြစ်ကိုဒုံလဘအဖြစ်ကိုမရစင်ကာလကအကောင်းဆုံးရွေးပြီးလုတ်ခဲ့ကြသလားရမ်းလုတ်ခဲ့ပါသလားဗျာအေးအတိတ်ကလို့ပြောတော့ဟိုဘက်ဘဝထင်နေတယ်အခုယဟန်မဖြစ်ခင်ကရှေ့ပိုင်းအကုန်ကြည့်စမ်းသဘောပါဗျာအ
Orang terang nangis sami ku, kulo mati bayu kerari.
Mati dah ka? Saya yosu yang yosu lain dah. Tapi ini jiwa lah piya. Tetapi ni alam dilu negi nama piya. Elo kau nama lah mati, sura nama lah mati, mama lah mati, kudo nama lah mati. Siapa lo kudo waktu iba dah lah piya. Kudo sura. Belum lo ing kau bantu lah piya. เสียงพระเมียจုံลงมาတော့ဖြစ်ခဲ့ကြပြီเนาะတပည့်တော်စိတ်แท้မှာအမတန်ဝင်လေးတာလဲအဲ့ဒါပါပဲဗျာကုသိုလ်ဆိုတာကောင်းတာလုပ်တာကောင်းတာဆိုတာဘာလဲဆိုရင်စက်မေးရင်လမ်းဆုံးကိုမရောက်တတ်ကြပါဘူးအဲ့တော့ဘုရားရှင်ပေးထားတဲ့ဆုံးမတွေရှိပါတယ်ကုသိုလ်ဆိုတာဟောဒီမှာလုပ်တဲ့ကာယကံဝစီကံမနောကံအဲ့ဒီကာယကံဝစီကံမနောကံဒီမှာလောဘဒေါသမောဟမပါတဲ့အလုံးမှ กูโดขอบาเลยพะยะซ้นซ่าเลยก้องละกว่าดีนี่ซ่ารู้บาผิดบาตะเลยพะยะตะบี้จี้ป่ายบีลောบาผิดนี่บาเลยพะยะไอ้หลောบาที่กูโดล่ะอกุโดล่ะพะยะดาเพียงอกุโดหาตามันหลูฤอกุโดถั่วอศีพะรู้ปูจี้ตัวบาดิพะยะบาผิดรู้เลยสรุปดีซ้นนี่กูอ่ะกูชาซ่าได้ซ้นบ่ฮู้บาพะยะตูเมียหลู่ท่าได้ซ้นผิดนี่บาเลยพะยะ ဘာမှစာမကောင်းကွာစာနဲ့ကြိုက်နေစိတ်ပြတ်ဘာဖြစ်ပါတယ်လဲဗျာဒေါသဖြစ်ပါတယ်ဗျာကုသိုလ်လားအကုသိုလ်လားဗျာတာမန်လူတွေထဲဆိုးပါတယ်ဗျာတပည့်တော်ချင်းချောင်းနေတာမဟုတ်ပါဗျာတပည့်တော်များမှာလောဘနဲ့စားလိုက်ပြီဆိုတာနဲ့ဟိုဆက်တမီးဆိုတဲ့ဟာကသေးပါသေးတယ်ဗျာတပည့်တော်တို့ဒေအိုမီကသင်္ကန်းဝတ်ကြီးလာတောင့်နေပါပြီဗျာရှင်းသလား เอ้อล่ะเจ้ากุโดบามาไม่ติยกาวอ๋องไม่ลงไหนมาอูพะยากุโดผิดฉิงเนี่ยโลภะโธสะโมหะมะปาได้อลุ่มมาบาเลยกุโดบาพะยาดาဖြင့်โลภะโธสะโมหะปาแก่ยอกุโดผิดมาเลยพะยาไอ้ดิโลกุโดลุ่ยได้คํามาบาอโจมะได้เลยสรุปว่าโลภะโธสะโมหะมะปายินโลภะฉิดาเนี่ยไม่ฉิดาเบหังก็ปูหลองมาได้เลยพะยา အဲ့လောက်တော့အရှင်ဖျားတို့ခံမမ်းမပြောလို့ရပါလေတည်တာတော့မဟုတ်သေးဘူးခံမမ်းပြောတာနော်လောဘကပူသလားအေးသလားပူပါရဲ့ကဲလောဘရှိနေချမ်းသာသလားဆင်းရဲသလားဆင်းရဲပါရဲ့တရားလဲနော်ချဲထိုးဘူးရင်သိမှာပါသဘောပါသလားဟမ်လောဘသည်ချမ်းသာပေးလားဆင်းရဲပေးလားဆင်းရဲပေးတယ်နော်ဒါဖြင့်လောဘဒေါသမောဟမပါတဲ့ကုသိုလ်အလုပ်လုပ်ရင်ဒီဆင်းရဲမျိုးတွေလာမလားလာပါဘူးလောဘဒေါသနဲ့လုံနေရင် အကျိုးဖြစ်မလားအပြစ်ဖြစ်မလားအပြစ်ဖြစ်မယ်အဲ့တော့လောဘဒေါသမောဟမပါတဲ့ကုသိုလ်အလုပ်သည်ဘယ်အကျိုးများတယ်လဲဆိုစောစောကအရှင်ဖျားပြောသလိုပါပဲဖျားအပြစ်ကင်းပါတယ်ဖျားချမ်းသာကိုပေးပါတယ်ဖျားရှင်းသလားအဲ့တော့လောဘဒေါသမောဟမပါတဲ့အလုပ်လုံးမှာအပြစ်ကင်းခြင်းချမ်းသာပေးခြင်းဆိုတာကုသိုလ်ရဲ့အကျိုးရလတ်ပါဖျားကုသိုလ်ဆိုတာလောဘဒေါသမောဟမပါတဲ့ အဲ့လို့ဆိုရင်မနေ့ပြန်စွန်းစားတော့ဆင်ခြင်လိုက်ပါဗျာအရှင်ဗျာနေ့လေစားကောင်းလားမသိပါဘူးကွာဘာရေးစားပြီးပြီးဒါပဲဆိုမောဟပါဗျာသဘောပါသလားသိရပါမယ်ဗျာကောင်းတာမကောင်းတာကိုမခံစားပဲစားမှကောင်းတဲ့ဝေဒနာလေးလည်းဖြစ်ပြီးရင်အရှင်ဗျာစားကောင်းတာဟာတည်ကြပါသလားမတည်ပါဘူးဗျာမြဲပါသလား ဒါလေးနှလုံးသွင်းသွားလိုက်ကောင်းတဲ့အော်ကောင်းတယ်ဆိုတာလေးလည်းအခုရှာရင်းကနေအထဲရောက်သွားတော့ပျောက်သွားတာပဲဖြစ်ပြက်စားမကောင်းတာလေးလည်းဖြစ်ပြီးရင်ဘုရားတပည့်တော်ဒုံလဘဝိခါစားကပထမဆယ်ရဲ့စကားဝတ်ပါတယ်ဗျာသူများကြွေးတာစာသိကောင်းပါတယ်ဗျာအဲ့ဒီကနေတပည့်တော်ယဟန်ဖြစ်ရတာငါဆုံးခံမစားရသေးရင်အစင်မပြေဘူးငယ်တော့ကကိုရင်ဝတ်တော်လဲကိုရင်ဥပဇေဆရာကဆုံးခံခွင့်မပေးပါဘူးဗျ
ဖြစ်ပြီးတော့ဝန်တန်းတန်လျာကရပြီးတော့အမတန်တပီတော့မကြိုက်ဆုံးခရရန်သည်ဟင်းနဲ့တွေ့ပါတယ်ဗျာနော်အဲ့တော့ပထမဆုံးခံတဲ့နေ့ကဆုံးကနီကျန်းပြီးတော့ဝန်တန်းတန်လျာကရပြီးတော့အမတန်တပီတော့မကြိုက်ဆုံးခရရန်သည်ဟင်းနဲ့တွေ့ပါတယ်ဗျာနော်အဲ့တော့အဲ့ဒီခရရန်သည်ဟင်းကလည်းဆုံးခံပြန်လာပြီးဖျားဆုံးတော့ကတ်ထားပါတယ်ဗျာရဟန်းများကျင့်ဝတ်တွေကိုလျှောက်ဖတ်ပြီးတော့တပီတော့ကျင့်
Ero sono capito ma son sa di giama sono vuole chazaro son a doni babia. Candy yi jang do do bari. Ero dole ingo sumo selemosana u bule tola barabia. Ero senza giri, devido do da ripini. Non ni son cania bianuma tene. Erima piano video da kudri ya lavare. Oh, nga do da pini in babibile. Agudo pibi. Tu mi al lutaranga, duro camiale. Aku wonan dan leari pietre. Ma si me leani, tada nago, mianolo lura, mengo tamolo juira lem ho. Eh? Ni molo juira le? Oh, duro camia, bama, duemodo, damasa, damasa pene, manego, sodo tabi, gato, songo, long like the day, tada nago, ginulo lona, mea baga molo le. Senta ribodale di son sara, payale, di son sara. Shema mogalane, di son sara, jiha. ขัดดีดีเนี่ยเจ็บบาเลยพะยะปิ้วถั่วบาเลยพะยะตะบี้รออมตะมหาบุริตาอีဖြစ်တဲ့အတွက်အဲဒါလိုယုံခဲ့ရပါတယ်သဘောပါသလားရှင်းရောရှင်းလားအဲ့တော့တပီးတော်များမှာစားတဲ့အစားဟာကိုယ်တိုင်းရှာစားတဲ့အစားမဟုတ်တဲ့အတွက်ကိုယ်တိုင်းရှာစားရင်တော့စားမမီပဲငန်းနေပြောထရိုက်လဲပြဿနာမရှိပါဘူးခင်ဗျာဟမ်ကိုမိမကိုရိုက်ရှင်ရိုက်မှာပေါ့နေ့ရှင်နေ့မှာပေါ့အပြည့်မရှိပါဘူးခင်ဗျာရပါတယ်ခင်ဗျာ အပြည့်ကတခြားအပြည့်ထားလိုက်ပါအဲ့ဒါအပြည့်မရှိဘူးလို့တော့ပြောလို့မဖြစ်ဘူးပေါ့ဒါပေမဲ့ယဟန်လောက်အပြည့်မကြီးတာတော့သိကြပါတယ်ခင်ဗျာဒါပေမဲ့အရှင်ဘုရားတို့တပည့်တော်တို့ကဆွန်လေးတစ်လုံးစားလိုက်လို့ကောင်းလိုက်တာဆိုရင်မီးရတောက်နေပါပြီခင်ဗျာသဘောပါပါသလားခင်ဗျာအေးအဲ့ဒါကြောင့်အတိတ်တန်တရာတုန်းကတိပြီးလောက်တာလားမသိတယ်ပဲလောက်တာမသိတာကယဟန်လောက်တာကမနဲ့ဖြန်ယဟန်လို့မဖြစ်တော
mala. Mayan and all. Nephew Yanji. Mayarabu. Yan lo mapiadabu. Yan yan do laro me. Deo. Shinna. Don't la ba yahankana ba yang and lay me. Magono babia. At all. Thee be lojabu balula. At always a busy, I think, I take a look at it to Yashi Lada, Yanik Kanabanaba. Nababa, Pia, Winye, Nayo, Dalayana, Pata, Withana, that is real, Cheche, Miyarabu, Tenyare, or what I've seen it. Hello, Alum Badisaya, Dokatisa, Dikanaia Badisaro, Kukumaru, Shimperu, Dokatisa, Homo, Ku, the Bureau of Amabinida, Shimperu, Dorobian Bido Babia. Badisa Itona, Dokatisa Isura, Dijani Barapia. That long jewel and the Sangamini now you were down from your mountain name over here. The Bobala, Juju or Nagala, Shimperu Piazzano, Dinati Camero Shimperu Tamima Juba Pietare Yem and Sidla. Hobby, Ye Joma Bibetare Yego. A Mubio Mabuzuke Aula. Diamond the Yali than I down from your Nagua Mabu, Badisa Yu. Era a low Mangelula, Mangelula. Tibi Lodala, Madiba Lodala. Madiraga. Yellow Daga. Eddie, John Diari, she get it to Dima, Judia, Dokatisa, Yamare. Eddie Dokarema, Shimbero Gutana, Ubar and Gan in a Talo Jaume, so ye, but this I am. A diga, the Muria Lolo, Kubaya, Doga, a Kutu Muria Talo Yingo. Dad, the Biana Mafia. A diga, but this I look at. The Muria Dissa, Yaro, a Kutu Muria Talo Yi. Ero Shimbia, the Vidom, ya. Who ya get it, don't about your ham shiko, you radi, the Muria Lopula, the Muria, they mula here. A who do well out of they be babby. Your ham will be so red to AM Manele, sign over. Damiano, she did be seen in all. A low guy now, the well out door. To get they in up here. You are Jama, don't about La Way, the Lusajo Saran in a person doji by Bido. ฮั่นน่ะตะบี้တော့ຕົ້ງລະວົດတော့ມາສູ່ຕင်ງານວົດຖ້າບີດາລີດອກຄາໄລປ່ຽນແທ້ໄລດອກຄາໄລປ່ຽນແທ້ໄລສູ່ຍິນເນາະຊິເພິ່ນເດວັດກູບໍ່ບາອູ້ຜິດຕໍ່ມາເພິ່ນເອີ້ລະຄູຊິເພິ່ນເດວັດລောက်တော့ຕင်းແກ່ບາບີເອີ້ລະງ້າຍແນຍງ້າຍຄົນຍແນຍຄົນຍຕະມຸລິຍຕင်းໄນອອງເນາະຊູຊາມາແມ່ນຈောက်ຈາກ້ອງໝັ້ນຍິນບໍຕະບໍໄປລະພະເອີ້ລະຕົ້ງລະບາຢ່າແກ່ເດບໍວະກະລີ
Kudo Surabalumule. Loba
Mabare aloha. Shimpiamia alo, Mida Yakamara, Nauka Luri, Agondi Barapia, Shimpiaru, Madira Bapia, Ero, Shimpiaru, Ovi Bapia, Ero, Kudo Sura Balepia. Mabare aloha, Kudo. Tapi Agudo Sura. Loba, Toda, Moha, Pare aloha, Agudo Bapia. Kudo Loye, a big game beer, Chanagu, Bibare. Agudo Loye. A bile shide, singe gule, be barabia. The Boba Wadalapia. Erelu dima, damma, terana, kissa me, pibarabia. Ero shimperu, a jongo, yo madalapia. A jewel. A jong gongma. Tabi, eri, a jongi, a lulu gongla mala, gong loa malapia. Tajao, shimperu, yahambazin pigu. They ne. Matrucking, Gamawa, Sona, Yaham Shijabi, so we may. The gay Yaham Shipu Yiha, Paduri Boma Moody Badanepia. A Shimpiaru Boma Moody Badanepia. Yagamuaga, Sea the Maga, Anuta the Nazian, Gamawa Searia, Yupa Bilu, Ubeze, Sea, Dawon, Gidova Vipia. A Shimpiaru, Yaham Shiku, Sabido, Yadi Buya. Shimpiamia Dawon, Jamanepia. เนี่ยนะเสคนน่ะตะกูอเมยดาอุไถยั่วพี่တော့อเลกะยุปิ่นนี่มายะหันขอมาเลยเผียตบบ่ไปล่ะเอ้ยไอ้ห่าเลวโบสามีดาเลเลาะတော့บ่มาไม่ผิดบ่กัวสู้ยินတော့ရှင်พะยะหันผิดก็ช่อจาบ่หนีบ่ไปเผียตบบ่มาดล่ะเผียเออ ဒီနေ့တဏ္ဍာန်ကလုံးအေးကြမှာလေဖေဟာတဘောပါပါသလားဖေရှင်ဖေဟာတို့ကျင့်ကြံလိုက်တာတကူစားလားအများအတွက်လားဖေဟာအများအတွက်ပါဖေဟာဒါလေးနားလဲအောင်တပည့်တော်ပြောပါမယ်ဖေဟာအရှင်ဖေဟာတို့ဒီမှာတရားယဟန်ခံကြတော့မယ်စုပေါင်းပြီးယဟန်ဖြစ်ကိုလှုပ်တော့မယ်လို့ဥဆောင်ဆရာတော်ကစီစဉ်လိုက်တယ်ယဟန်ဝတ်ကြဖို့စိတ်ကူးလိုက်ပြီဆိုကြဲကဒီနေရာဒီဌာနမှာ ဒီတရားဘွဲ့အတွက်ကိုဒီဟန်ခံဘွဲ့အတွက်ကိုနတ်ကောင်းနတ်များများစောင့်နေကြပါပြီဖေ။အဲ့တော့အရှင်ဘုရားတို့ကျင့်ကြံမှုတွေစင်ကြယ်လေးလေးနတ်ကောင်းနတ်များများသာဓုခေါ်မြတ်နိုးရည်ဒီနေရာစုယုံလာပြီဆိုရင်နတ်ကောင်းနတ်များများပျော်ရာနဲ့နတ်ဆိုးနတ်မိတ်စာများပြေးရပါတယ်ဖေ။အဲ့တော့နတ်ဆိုးနတ်မိတ်စာပြေးပြီဆိုတာနဲ့ရာသီဥတုမှန်ကန်ခြင်းလောကတာယာလှပခြင်းဆိုတဲ့အကျိုးတွေကိုရပါတယ်။အဲ
เออเสียนพญาเนี่ยก็ตะโกซาเผ่าอ๋องไม่จินมุဆိုရင်လဲလောကကိုဖြက်စီးပြီးသားဖြစ်နေပါတယ်ဗျာအဲ့တော့လုပ်ငန်းကနှမျိုးပဲရှိပါတယ်ပြုတ်မှန်လားဖြက်မှန်လားပြုတ်မှန်လားဖြက်မှန်လားပြုတ်ရဲလားပြုတ်ရဲပြုတ်နိုင်သလားပြုတ်ရဲပြုတ်နိုင်သလားပြုတ်ရဲပြုတ်ရဲသလားပြုတ်ရဲပြုတ်ရဲသလားပြုတ်ရဲပါကြောင့်မေးတယ်လဲဆိုပြုတ်နိုင်သလားဆိုတာကောင်းမှုပြုတ်ဖို့ အမတန်ခဲရင်ပါလေဗျာကောင်းမှုဖြစ်ဖို့လဲခဲရင်ပါလေဗျာဒါကြောင့်ယောက်ျားစင်စစ်အေကံဖြစ်ရလားဆိုတဲ့မေးခွန်းဟာတာမန်မေးခဲ့တဲ့မေးခွန်းမဟုတ်ပါဘူးနောက်ပရိပုံနာဝီသရိဝတ္တအသက် 20ချင်းတည်ငြိမ်ရင်းနဲ့လောကဒဏ်ကိုခံနိုင်ခြင်းရာသူဥဒဏ်ကိုခံနိုင်ခြင်းဆိုတဲ့ဂုဏ်တွေနဲ့ပြည့်လို့20ပြည့်ပြီးပြီလားလို့မေးတာပါဗျာအဲ့တော့ရှင်ဖျားတို့20ကျော်လို့ယဟန်ဖြစ်ကြပါပြီဆိုရင်20ကျော်တဲ့ရင့်ကျက်မှု20ကျော်တဲ့ရေးရင်မှု20ကျော်တဲ့တတ္တိအပြည့်ရှိကြဖို့လိုပါတယ်ဗျာကလေးများဟာကောင်းမှုမကောင်းမှုမသိတဲ့အတွက်ရမ်းလောက်ကြပါမယ်ရှင်ဖျားတို့20ကျော်ပြီဖြစ်တ
ကိုယ်ပင်ရတဲ့တတ်တိလဲရှိရပါမယ်ဗျာကောင်းမှုကိုလှုပ်ရဲတဲ့လှုပ်နိုင်စွမ်းတဲ့တတ်တိလဲရှိရပါမယ်ဗျာအဲ့ဒီအတွက်ဒီမိဂုံးနေမိခဲ့ခြင်းဖြစ်ပါတယ်ဗျာအဲ့တော့အရှင်ဘုရားတို့ဒီမိမိကိုမိမိအဓိကတန်ဖိုးထားပြီးတော့မိမိရဲ့အကျိုးစီးပွားအလုံငါ၎င်းအများရဲ့အကျိုးစီးပွားအလုံငါ၎င်းကောင်းစွာဖြစ်ကျင်ကြဖို့သင်မသင်ကျင့်နိုင်ပါမလားဗျာကျင့်ရဲပါမလားဗျာ
ไอ้เยจีบาเลยพะยะอศีพะยะรู้หาตะเยเพ่นี่ๆตะมะเน่เพ่นี่ๆตาธนาเยตาธนาปิอาสันนี่ปกโกนี่บาพะยะเออเอาโลตาธนาတော့အတွက်ရွတ်ဆောင်ပေးကြဖို့ဘုရားတပည့်တော်မြတ်တရားခံပါတယ်အဲ့တော့အရှင်ဘုရားတို့ဘာလုံးမဲ့ဖြစ်ဖြစ်ဒီသင်္ကန်းဝတ်ကလေးနဲ့လှုပ်တော့မယ်ဆိုရင်တာသနာမျက်နာတော့ကြည်ပါအရှင်ဘုရားတို့တာသနာကိုမျက်နှိုးပါသလားတန်ဖိုးထားပါသလား အဲ့တော့မိမိကြောင့်သာသနာသိက္ခာကြမယ်အလုံးမျိုးမလုပ်ကြဘူးအထူးပဲမေတ္တာရက်ခံပါတယ်အဲ့တော့ရရခဲတဲ့ဘဝလေးကိုရရခဲတာလေးရအောင်ယူပေးပါရှင်းသလားရရခဲတာရအောင်မယူနိုင်ရင်ဒုံလဘလို့ခေါ်လို့မရပါဘူးဗျာကတုံးတလုံးဖတ်တင်သွားပါလိမ့်မယ်သဘောပါသလားအားလုံးရှင်းရှင်းရလားအဲ့ဒါဖြင့်ဗုဒ္ဓံတရဏံကိစ္ဆာမိ ဖရာကိုကိုယ်ွယ်ရခြင်းဒီတကောရှင်မို့လို့ကိုယ်ွယ်ရတာဒါဖြစ်ဗုဒ္ဓံတရဏံကိစ္ဆာမိအဲ့ဆိုတော့ဖရာကိုကိုယ်ွယ်ရခြင်းဒီတကောရှင်မို့လို့ကိုယ်ွယ်ရတာဖရာကိုဘာလို့ကိုယ်ွယ်ပါသလဲဗျာတုံလမတော့ခံပြီဖရာဘာလို့ကိုယ်ွယ်မှာမသိဘူးဆိုရင်တော့အတော်ခက်သွားပြရမှာပြီဖရာအဲ့တော့တပည့်တော်တစ်ခုချင်းမေးလာတာတခြားမဟုတ်ပါဘူးရှင်ဖရာတို့ရခဲတာလေးတွေပြည့်စုံအောင်မေးခြင်းဖြစ
ตาดุตาดุบาเปียရှင်พระรู้ดาลิတော့မမေ့ကြသေးပါဘူးဗျာเนาะငါပါအဲ့ဒီငါပါဟာဘာတွေပါလဲဗျာဟုတ်ပါပြီဗျာအနန္တောနန္ဒငါပါဆိုတာတပည့်တော်တို့ရဲ့ဘာလဲဗျာယေရှုရှင်ပါဗျာဘာလဲယေရှုရှင်ဆရာဟာလဲကိုယ့်ရဲ့ယေရှုရှင်မိဘကလဲယေရှုရှင်တပည့်ရှင်ဖျားများမိဘကိုကြတော်ဘူးပါတလားဗျာဘာကြောင့်ကြတော်ပါတလဲဗျာယေရှုရှင်တပည့်ဆရာကိုလဲဘာလို့ကြတော်ပါတလဲဗျာ ไม่พยาบาลุกรอล่ะเลยลุกดิซอๆกระเดะดิโลลุกไล่ရှင်พะอ่อเซ็นไปตัวล่ะหึพยากรอล่ะอาจารย์อมยาจีไม่ใช่ป่าวพะยาตะคู่เลยเว้ยใช่ป่ะล่ะพะยาพะยาดิตะบี้ดอรู้เยเจซูရှင်พะยาเจซูตะบี้ดอรู้มาใช่ไม่ใช่ใช่ป่ะล่ะพะยาอะสงมาฤบ่พะยาลุกป่ะพะยาบ่ใช่เลยพะยาอะดิอสงมาดาลินอสงมาทีบินลินตะบี้ดอรู้เย ตันโบ่ผัดลงไม่ได้เจซูฤาบาเผียเออพระยาดิตะบี้ดอรู้เยบาบาเลยเผียเอ๊ะดาဖြင့်พระยาโหบ้าจ่องกระโดดบาตะเลยเผียเอ๊ะๆยะหันผิดไปสู่ดาเล้หลอกดอตี้โบโลบาเลยเผียโหนอกก็ลูฤาตี้บาเลยเผียตะบี้ดอรู้เว้ยไม่ตี้ได้บาเผียตะบอบาดล่ะเอ๊ะเออเอาลงดีตรงละบาปวยเล้มาอ่ะแม่ถั่วออนเนาะตะบี้ดอซ้วนตะหลอกเจซูซักแค่บาเมเผียเออရှင်พระรู้พระยาโหบ้าจ่องกระโดดบาตะเลยเผีย เจซูရှိလို့ကြတော့တယ်เจซูရှင်မို့လို့ကြတော့တယ်ခြေနှက်ပြီเนาะတပည့်ဘယ်လိုကြတော့ကြမှာလဲခင်ဗျာခဲ့တယ်เนาะရှင်ဖျားတို့တပည့်တော်တို့ဘုရားဘာသာဟာအဲ့ဒါတော့အားနေနေပါလေအဲ့တော့ရှင်ဖျားတို့အခုယဟန်အဖြစ်လဲယူကြပါတယ်သို့တော့ဒါမသိဘူးဆိုရင်လဲသိဟန်မရပါဘူးခင်ဗျာတပည့်တော်စကားတွေလွန်မှာဆိုးလို့တော့လွန်ရင်လဲသိခံကြပါဗျာ ตาธนาโรเนี่ยหลูမျိုးအတွက်အမတန်အရေးကြီးလို့တပည့်တော်ပြောနေခြင်းဖြစ်ပါတယ်ဗျာအဲ့တော့ဖရာကိုဘယ်လိုကြတော့မလဲဆိုဂျေဇူးရှင်ကိုကြတော့ယင်ဘယ်လိုကြတော့ကြမှာတို့ဂျေအမလေးလက်အုပ်ချီးပြီးတော့ဘုရားမလေးဖရာသနာပဲနော်ထီခြင်း၅ပါးတွေရောဩဃာသတွေရောပါလာလိမ့်မယ်ဘယ်လိုပါနဲ့ဗျာဂျေဇူးရှင်ကိုကြတော့ယင်ဂျေဇူးသိပြီးမှကြတော့မှအတိတ်ပဲရှိပါတယ်ဗျာမှန်ပါသလားဗျာမှန်ပါဗျာစောရက
เออเจซูရှင်ကိုကြောက်ရင်เจซูတိပြီးကြောက်မှာเจซูရှင်ကိုကြောက်ရရောက်ပါတယ်ဖုရားအဲ့တော့ဖုရားကိုဘယ်လိုကြောက်မလဲလို့မေးရင်เจซูတိပြီးမှကြောက်မယ်ပြန်ပြောပါဖုရားเจซูတိပြီးကြောက်ကဲအဲ့တော့အားလုံးတပည့်တော်တို့တေချာသွားအောင်ဖုရားကိုဘယ်လိုကြောက်ကြမလဲเจซูတိပြီးကြောက်ကဲအဲ့တော့အားလုံးတပည့်တော်တို့တေချာသွားအောင်ဖုရားကိုဘယ်လိုကြောက်ကြမလဲเจซูတိပြီးကြောက်ကဲအဲ့တော့အားလုံးတပည့်တော်တို့တေချာသွားအောင
เจซูตีบีมากระโดดบาเมพะยาหอบิเตียาโหบโลกระโดดมะเลเตียาเจซูตีบีมากระโดดเมเตียาดีก้าวน่ะลุ้ยก้าวก้าวจูบิเมมะเพิ่นๆมันลุบบาเนพะยาก้าวจูตั่วอโจไปฉิ่งย่องมาไปมาบาพะยาอะฉิ่งอะมะดันเน้ลุบบาฉะฉิ่งผิดฉิ่งมาผิดบาเมพะยาตลอดก้าวน่ะลุ้ยก้าวจูบิมารอเอกันมาพะยามะก้าวน่ะลุ้ยเลยมะก้าวจูบิมาเอกันมาพะยาเอ้อเอศีพะยารู้ว่าก้าวน่ะลุ้ย มะก้าวน่ะลุ้ยตึกเตจาได้เตียดิพระฤาฤาโหยเจซูရှင်มาพะยาดีเตียาโกติมาเตียาโกเมญโนมาเตียาโกตันโพท่ามาพะยาฤาฤาโกก้าวน่ะลุ้ยผิดไปมั้ยพะยาก้าวน่ะลุ้ยผิดมาตันเตียออกะก็ลุ้มมาบาพะยาอาศีพะยาโหยะหันปะเซนผิดโกต้องเนี่ยขาจ้ะรอตันตาระวุฒะทุกข์ตอมโมสนะทายะปัพพิสันยาสามิไม่ลุ้มขึ้นจักอูล่ะพะยาเออตันเตียาโซราบาเลยพะยา แค่เดนอแค่เดนออมายีเว้ยอาชิมยารุเอ้เอ้อตันเตียาสุราเล้เนราพะยะไหนไล่ชุ้งไล่เมี้ยนไล่เน้งไล่ตบบาตะละพะยะเล้เนราสะวายีอวายปะทะละไอ้น่ะบาพะยะเอ้ออนัญญะละก้องละอชุ้งไปละก้องนายบี้ยินมวยบี้ยินมวยบี้ยิน มวยบี้ยแกมวยดาบาลุโกอาตุบาจีบาเวพะยาเบยหาก้าวมาตะเลพะยาเอเบยหามาบ่ก้าวโหสุมาวุฒะทุกข์โดลามาบ่อาชิมยารุตองดอตองเกเรบามันไม่ดีอูตองเกตันตาระวุฒะทุกข์ดอเอตะโลอภัมมันทัฏฐะเลนดิรอตันตยาวุสินเยจีมามโหสนะทายาล่มหยอกปายาจินอยู่งาดีโลมาตันตาระวุฒะทุกข์ดอกะอศีปีมาพะยา เชื่อละตบอบ่พอดละเอ้เอ้อล่ะตะเกเรดียะหันผิดกูต้องย่าดากูอ่ะตันตาระวุฒะทุกข์ดอมโมสนะทายะดีเล็บปั่นนี่ละตันตยาวุสินเยจีมาล่มหยอกบายาจิอโจงาโซราเลยมะเม้บ่รู้บาเดพะยาด่าเม้ตั้วลุอาชิมพะยารุดีเทยะเมียติงก้านวุ่นเนี่ยเมียตั้วพี่รอจ้องลุ่แม่ปู่กูรีบ้อล่ามาโซรุบาพะยาตบอบ่ดละยะหันผิดวุ่บ่อ่ะลัดล่ะบ่อั่วแล้วบ่ฮู้บ่พะยาจ้องอั่วแล้วบ่ฮู้บ่พะยาบ่รู้บ่รู้ ตันตระวุสิยะก็ล่วยอ่อนล่วยอ่อนมาพะยาเอ้อไอ้แท้มามาตรีไดเผยมาวุฒิเชิญเลยโซราดิลามาผิดลูกบาพะยาใช่มะตบบาตระพะยาชื่อเสียละพะยาเอ้อเอออาชิมพะยารู้ตะบี้ดอรู้ดิตาธนาดอลีมาชี้ไก่ยาเก้เดบวะลียะโดมายาเก้เดบวะกูยาอ๋อยูไหนมะดงละบะดิผิดไปเลย ခုထီတော့ဒုံလဘအစ်မဖြစ်သေးဘူးလို့ကိုကိုကိုခံယူထားပါဗျာယဟန်အစ်ဖြစ်အောင်လဲဘသူကိုယ်တိုင်ကြိုးစားမှာလဲဗျာငါတို့ဟာဖရာသားတော်အစ်ဖြစ်ရမယ်ဒီလိုခံယူနိုင်မှဒုံလဘပါဗျာသဘောပါသလားသဘောပါဗျာအားလုံးရှင်းရလားရှင်းပါဗျာအဲ့တော့အမောမြတ်ဆုံးအကောင်းဆုံးလို့ဆိုတဲ့ဘဝသည်အလိုလိုရလာလားအားထုတ်ယူမှရမှာလားဗျာ အဲ့ဒါလေးနေရာ20ခုနှစ်အတွဲတာဝန်ကြီးငါတို့ပခုံးပေါ်မှာရှိတယ်ရှိတဲ့တာဝန်ကိုကြည်ပြုံအောင်ယောက်ျားကောင်းပြီးပြီးအသက်20ပြည့်ပြီးသားပုံကိုယ်တွေပြီးပြီးစင်ကျင်တုံတရားနဲ့အတူအကောင်းဆုံးဖြစ်အောင်ကြိုးစားမယ်ဆိုတဲ့စစ်မှန်တဲ့ဒုံလဘတွေဖြစ်ကြပါစေလို့ဘုရားတပည့်တော်ဆန္ဒပြုပါတယ်ဗျာအမ်းပေးတဲ့ဆုနဲ့မပြည့်ပါနဲ့ဘုရားကြိုးစားအားထုတ်လိုက်ပါဗျာတပည့်တော်မပေးနိုင
Pare, Payadi, Dagoshila, Dagona, Dadana, Budorala, Pansinsila, Gedinsila, Era Bura Bapia, Gedinsim Hobopia, Payaga, Ada, he, Adnonato, Budugo, Budu Aguam, Gedavi, Shempiadu, Amada Yagedo, Donlava Buago, Yao, you know, Donlava, Miam Shijava, the Pia, Josa, Lopapia, the little Lope Bapia. No, now my love here, I'm a love here, and now Tabo, Yajagon be that on a lola by own beer soon at Bibia, the Meloban, the Bido Mabina, my way. And Shempiamia, ya get it, don't about Boago, ya, oh, you know, don't about me, Pijaba, the Pia. Share, Lapia. But do Dawa Malapia? The Bido Dawa Mashiba, Bio Biba, the Bido Pianama, but do they mind Dawa Shiba, the Levia?
alam tu bapa bapa no. Ero yari yakeh de bawa kiri yau cusa jazu no. Ero cusa ji mesurol di kana kuji masunlan nanti dia cang si dala. Di kana ji ya tuba la aduba la. Mie dala mami ula. Yo dari jalo lepsi nai mian yo. Dari psi nai mian huari mati mian ola lagam apa pia. Ero bora bata asip psi on lohu melu ula pia. Ero si la kana bana bala pia. Bata sala pia. ทุกข์ทิศาตีได้ญาณก็แม่เนี่ยมันกังกังตีเห็นโลภโทสะโมหะตณหาឧបารังกันนี่ลาบะอุ้มล่ะพะย่ะล้วยมาได้จิตนี่จิตมาอุ้มล่ะพะย่ะไม่จิตเห็นตีดาก็นองทุกข์มะล่ะดาก็ทิศาบะนะเฉ็ดก็เอ้อีแก่ตัวทิศาลีเจ็ดตะไยเนี่ยไก่มาตาลิยตันเตยาวดต้วงก็ลุกขึ้นไหนมาผิดแต่ด้วยทิศาเตยาโกนอกขันท้าพี่တော့มิมิโตเนี่ยดုံละบะ ยะหันขันบ้วยมาดုံละบะอสิอมันผิดออกจูซาพี่တော့ยะเก้เดบวชดุกลีကိုမยะยะออกอาထုတ်နိုင်ကြပါစီလို့ဆန္ဒပြုရင်းနဲ့ဩဝါဒကထာဒီမြနဲ့ပဲနှီးကုန်းချုပ်ကြစို့